ဆရာတို့သင်တန်းကျောင်းမှာအဓိကနံပါတ်1ကတော့ပစ္စည်းစုံတယ်နံပါတ်2ကတော့သင်ကြားမှုစီမံကိန်းအားကောင်းတယ်နောက်ပြီးတော့ဆရာကိုယ်တိုင်အနီးကပ်ကြည့်ရှုဆောင်မှပြီးသင်ကြားပေးမှုတွေကောင်းတယ်အဲ့ဒီချက်တွေကအဓိကအချက်တွေပဲဖြစ်တယ်ကျွန်တော်တို့ကဘာတစ်တစ်စဲသင်တန်းကျောင်းရဲ့ founder and trainer ဆရာကိုလေးဝင်းဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်တို့သင်တန်းအပတ်စဉ်283သင်တန်းစနစ်အမှတ်တရဖြစ်ပါတယ်ကိုဆိုးသူပါပုံနှိပ်လုပ်ငန်းလုပ်ပါတယ်ကျွန်တော်ရဲရမြို့နယ်မှာနေပါတယ်ဒီဒဇိရိုက်တဲ့အခြေခံနေစပြီးတော့ဒဇိရိုက်တဲ့ပညာရဲ့ကြောရုံများစွာကိုကျွန်တော်သင်ယူနိုင်ခဲ့ပါတယ်စိတ်ဝင်စားမှုရဲ့ကျွန်တော်တီထောင်ခြင်းလို့ပေါ့နော်ဒီလုပ်ငန်းရဲ့ကိစ္စအဝဝကိုကျွန်တော်ကိုယ်တိုင်ဦးစီးခြင်းလို့လာရောက်တက်ရောက်ခြင်းဖြစ်ပါတယ်ဆရာတို့သင်တန်းကျောင်းမှာအဓိကနံပါတ်1ကတော့ပစ္စည်းစုံတယ်နံပါတ်2ကတော့သင်ကြားမှုစီမံကိန်းအားကောင်းတယ်နောက်ပြီးတော့ဆရာကိုယ်တိုင်အနီးကပ်ကြည့်ရှုဆောင်မှပြီးသင်ကြားပေးမှုတွေကောင်းတယ်အဲ့ဒီချက်တွေကအဓိကအချက်တွေပဲဖြစ်တယ်ကျွန်တော်နာမည်ကိုကန့်ပါဗျာလက်ရှိကျွန်တော်မဲတူလုပ်ငန်းလုပ်နေပါတယ်ဗျာမြောက်ကလာထဲမှာပဲနေပါတယ်ဗျာဆရာရဲ့လက်တွေ့ practical ပြမှုနောက်ဒီသင်တန်းကဆင်းသွားခဲ့ရင်တော့မှဆရာရဲ့အထောက်အကူဗီဒီယိုဖိုင်တွေနဲ့စာကြည့်တဲ့ကျေးဇူးတွေကတော့ကျွန်တော်ပြောမပြတတ်အောင်ပါဗျာအဓိကအားသာတဲ့ချက်ကဆရာကိုယ်တိုင်အချိန်နဲ့တပြေးညီကိုယ်တိုင်ဦးစီးသင်ကြားပေးမှုကအားသာတဲ့အချက်ထဲမှာပါပါတယ်ဆရာဟောမလဲသေးတဲ့အရာတွေကိုဘယ်လိုလုပ်ကြရတယ်ဆိုတာရှင်းပြတာအသေးစိတ်ဒီတေးပြပေးတာအားသာတဲ့အချက်တွေပါပဲဆရာအခြေခံအစလေးလာခြင်းတဲ့သူတွေနောက်ကိုဒီတစ်စက်ရဲ့လုပ်ငန်းထဲမှာလောက်ကင်ပြီးတော့ပို့ပြီးတော့ upgrade မြင့်ကျင်သေးတယ်ကိုယ့်ရဲ့တစ်စက်ရဲ့လုပ်ငန်းကို quality ပို့ပြီးတော့ကောင်းကောင်းနဲ့ brand ကောင်းကောင်းထုတ်ချင်တဲ့စိတ်ရှိတဲ့တစ်စက်ရဲ့သမားတွေအတွက်ပို့ပြီးတော့ဒီသင်တန်းကတက်တဲ့သင်တန်းတစ်ခုလို့ကျွန်တော် recommend ပေးချင်ပါတယ်။အဲ့လိုခေါ်ပါတယ်။မြောက်တကုံ38မှာနေပါတယ်။သင်တန်းစပြီးမိတ်ဆက်ပေးတော့ကတော့တခါမှဒီလိုမျိုးအထီးတွေ့မရှိဘူးသင်တန်းတွေလည်းတခါမှဒီလိုမျိုးအတွေ့အကြုံမရှိတဲ့အခါကျတော့နည်းနည်းတော့ကြောက်တာပေါ့နော်ဒါပေမဲ့လက်တွေ့ပေါ့နော်လာပြီးတော့တက်တဲ့အခါကျတော့ဒီဆရာကိုတိုင်ကကျမတို့ကိုအနည်းကသင်ပေးတဲ့အရာတွေရှိတဲ့အပေါ်မှာပေါ့နော်အရန်ကြီးပထမတရက်သင်တဲ့နေ့နဲ့ဒုတိယတရက်နေ့ကလုံးဝမတူတော့ဘူးပေါ့နော်တကယ်ကိုစိတ်ပါဝင်စားပြီးတော့ပေါ့နော်ကိုအရန်ဒါပြီးရင်တော့အခုကိုနိုင်တဲ့ဘက်ကိုအရင်လှုပ်မယ်ပေါ့နော်ဆိုတော့စိတ်ကရှိလာတာပေါ့ဆရာရဲ့ယုံကြည်မှုလည်းရှိလာတယ်ပေါ့နော်အနီးကပ်နဲ့ပစ္စည်းစုံလင်းနဲ့အနီးကပ်လက်တွေ့ကျမတို့ချပြပြီးတော့လှုပ်ခိုင်းတယ်ပေါ့နော်လက်တွေ့လှုပ်ခိုင်းတယ်စမ်းသပ်ခိုင်းတယ်အဲ့ဒီအရာကိုအရန်သဘောအကျဆုံးဖြစ်ပါတယ်လို့ညီမနာမည်ကတော့ဆန္ဒကျွဖြစ်ပါတယ်တာဂီတာလာတာပါအခုလောဆိုတော့မိတူဆိုင်ဖွင့်တာပါတယ်ဒီတစ်စက်ရက်နဲ့ပတ်သက်ပြီးတော့အထီးတွေ့လည်းမရှိဘူးဘာမှမသိဘူးအခုတော့ဒီ3ရက်တင်ပြီးတဲ့နောက်မှာကိုယ်တိုင်လုပ်ငန်းတစ်ခုပြန်ပြီးတော့တိုးချဲ့ဖို့အတွက် confidence ရှိတော့ပါတယ်ဒီနေ့မှာပစ္စည်းစေးစုံတာရယ်ပြီးတော့လက်တွေ့စမ်းသပ်ဖို့အတွက်ပစ္စည်းစုံတာရယ်ဆရာကိုယ်တိုင်နေကက်တင်ပြီးရတော့ဆိုအမားတစ်ခုရှိလို့ရှင်လည်းတမ်းပြီးထောက်ပြတော့အဆင်ပြေပါ